ောက်မမှုခင်တိဘောမင်းပါကြောင့်ထွက်မပြေးခဲ့တလေ။တိဘောမင်းကောမောင်မင်းဆက်ရဲ့နောက်ဆုံးဘုရင်ဗြိတိရှားတွေအလွယ်တကူသိမ်းပိုက်သွားခဲ့တဲ့မြန်မာနိုင်ငံရဲ့နောက်ဆုံးမင်းတတိယအင်္ဂလိပ်မြန်မာစစ်ပွဲဒီကိစ္စဟာအလုံးသိပြီးသားဖြစ်တယ်လို့ဘုံမေဘာမကွန်မဏီတိကိုးထုတ်တဲ့ကိစ္စကနေစတင်ရမယ်လို့ဆိုရမှာပါ။ဘုံမေဘာမကိုမြမအစိုးရကတံငွေရှိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးမကျေနပ်တဲ့အတွက်တက်ခိုက်သိမ်းပိုင်းလိုက်တယ်ဆိုရပေမယ့်တကယ်တမ်းမှာတော့အဲ့ဒီအချိန်ကမြမနိုင်ငံဟာအင်္ဂလိပ်နဲ့ပြင်သစ်နိုင်ငံနှစ်ခုရဲ့အရေးအဝါဒအောက်ကိုရောက်နေပြီလို့ဆိုရမှာပါ။ဘာလို့လဲဆိုတော့နန်းတော်မှာအာဏာကြီးတဲ့လက်နက်ဝန်ကြီးကင်းဝန်မေကြီးဟာအနောက်နိုင်ငံတွေကိုတန်တမန်ခီးရှောက်ပူတဲ့ပုံကိုယ်တူဖြစ်ပြီးဗြိတိရှားတို့ရဲ့တိုးတက်ပုံအင်အားကြီးပုံကိုအားကြရတဲ့သူဖြစ်ပြီးသူနဲ့အပြိုင်စစ်ဘက်ဆိုင်ရာအရာရှိတွေရဲ့လေးစားမှုကိုခံရတဲ့တိုင်းတာမေကြီးကတော့ပြင်သစ်တွေနဲ့မဟာမိတ်ဖွဲ့ဖို့ကြိုးစားနေသူတူပါဒီနူးနဲ့အပြိုင်နောက်တူးရှိပါသေးတယ်အရာကတော့မြမဘရင်ရှိတရဲ့ဦးစီးချုပ်နေသိအတွင်းဝန်မေကြီးပါမြမနန်းတွင်မှာကင်းဝော်ကိုင်းတိုင်းတာကိုင်းလှေသိန်းအတွင်းဝော်ကိုင်းရဲ့လို့မငြိမ်မညို့ဖြစ်နေတဲ့အချိန်မှာရုတ်တရက်ဝင်ရောက်တိုက်ခိုက်ခဲ့သူတွေကတော့ဗြိတိရှားတွေပါပဲခန္ဓာကြီးတွေအစဉ်စဉ်ကြဆောင်ကုန်ပြီမင်းလာခတ်တက်မှာအောက်မြစ်စင်စစ်ကြောင်းပေါ်ချုပ်လှေသိန်းအတွင်းဝော်ကိုရိုင်းကြဆောင်ပြီးစင်ကြုံခတ်တက်တပြေတန်းခတ်တက်နဲ့အစီကံခတ်တက်တို့လက်နဲ့ချလိုက်ရှာပြီမြမအင်္ဂလိပ်စစ်မျက်နှာသုံးခုမှာတောင်ငူစစ်ကြောင်းကဗိုလ်ချုပ်ရွှေလန်ဘိုးရဲ့တက်တွေကလွင်ရင်တော့ကျန်တဲ့တက်တွေအလုံးရှုံးနေသွားပြီးဗြိတိရှားတွေဂေါဝင်စိတ်ကနေတဆင့်မန္တလေးမြို့ရဲ့အထိရောက်လာပြီဒါပေမဲ့နန်းတော်ဆောင်တက်ကလည်းထွက်မတိုက်ဘူးဘရင်ကိုရံတော်တက်ခွဲလည်းထွက်မတိုက်ဘူးမာမေးဖြစ်တဲ့ရှမ်းစော်ဝါရီရဲ့မြောက်ပိုင်းတက်မဟာလည်းစစ်ကူမလာဘူးနန်းမြို့ကိုတကားတွေဖွင့်ထားတယ်တိဘောဘရင်ကိုတိုင်းဗြိတိရှားအကောင်ဆောင်ကာနေစလီတီကိုအိတ်ခံလိုက်သေးတယ်မကြပါဘူးတိဘောဘရင်တို့မိသားစုဗြိတိရှားတိမောပေါ်ပါသွားတယ်။1886ခုဇန်နဝါရီလတရနေ့ကစတင်ပြီးမြန်မာနိုင်ငံကိုဗြိတိရှားအင်ပါယာတွေတုတ်သွင်းလိုက်ကြောင်းကြေညာတယ်။ဒါပေမဲ့မေးစရာရှိတာဟာစစ်ရှုံးနေရတော့တိမောပြင်ကဘာကြောင့်တခြားနေရာကိုထွက်မပြေးပဲမခုခံမဲနဲ့အရှုံးပေးလိုက်ရှာတာလေ။ဘာလို့လဲဆိုတော့ကိစ္စအားလုံးကကင်းဝမင်းကြီးရဲ့နိုင်ငံချင်းစိတ်အပေါ်ကိုအသုံးချခဲ့တဲ့အင်္ဂလိပ်တွေကြောင့်လို့ပဲဆိုရမှာပါ။စစ်ပွဲကြီးစတင်တော့မယ်ဆိုကြတဲ့ကကင်းဝမင်းကြီးဟာစစ်တိုက်ဖို့လိုလားတဲ့သူမဟုတ်ပါဘူးကင်းဝမင်းကြီးရဲ့အမြင်အရမြန်မာတပ်တွေနဲ့အင်္ဂလိပ်တပ်တွေရဲ့အင်အားကမိုးနဲ့မြင်းလောက်ကွာခြားနေပြီးတိုက်လေမြန်မာပြည်ဘက်ကနိုင်မှာမဟုတ်ဘူးဆိုတာကိုရှင်းမိတဲ့အတွက်အင်္ဂလိပ်တွေတောင်းဆိုတဲ့အချက်ကိုသာစာချုပ်ချုပ်ပြီးပြဿနာကိုမြန်မြန်ပြီးဆုံးလိုက်ခြင်းသူပါဒါပေမဲ့စိတ်သက်ပြင်းထန်တဲ့တိုင်းတာမင်းကြီးတို့ကြောင့်တတိယအင်္ဂလိပ်မြန်မာစစ်ပွဲစတင်ခဲ့တယ်လို့ဆိုရမှာပါခန္ဓာတွေအစဉ်စဉ်ကြာဆုံးပြီးတဲ့နောက်မှာတော့မြမနန်းတွေကနေပို့လိုက်တဲ့ဂျင်းနဲ့တဆောင်းရှင်နန်းတက်တွေစီရောက်ရှိလာပါတယ်အဲ့ဒါကတော့ကင်းဝွန်မင်းကြီးရေးတဲ့မခုခံရခုခံရင်တပုံးဆိုတဲ့ဂျင်းနန်းစာပဲဖြစ်ပါတယ်ဟုတ်ပါတယ်လေသိန်းအတွင်းဝန်ကိုယ်တိုင်ကြာဆုံးသွားခဲ့ပြီမြေကင်းဝွန်မင်းကြီးရဲ့အမြင်မှာအင်္ဂလိပ်တွေလိုရာကိုလိုက်ရောလိုက်ရင်တော့အသက်သေးဆုံးမှုတွေလျော့ပါပြီအားလုံးစင်မြင်သွားမယ်လို့ထင်နေတာပါ။ဒါကဗြိတိရှားတွေကင်းဝမင်းကြီးကိုကျွေးခဲ့တဲ့ခြင်းမနောက်ထပ်ခြင်းတစ်ခုကအသက်ငယ်ရွယ်ပြီးနန်းတော်မှာမိဖုရားအုပ်စိုးနေရကိုမလုံလားတဲ့မြမပြည်သူတွေကိုဗြိတိရှားတွေကျွေးခဲ့တဲ့ခြင်းမပဲ။အဲ့ဒါကတော့တိဘောမင်းကိုနန်းချပြီးညောင်ရဲမင်းသားကြီးကိုနန်းတင်ပေးမယ်ဆိုတဲ့ကိစ္စပါ။မန္တလေးကိုရောက်တဲ့အချိန်မှာဗြိတိရှားတွေရဲ့စစ်သည်မော်ဦးမှာမင်းသားတစ်ပါးကိုထိုင်လျက်သားပါလာပါတယ်။ဒါပေမဲ့မြမာတွေတင်တယ်လို့ညောင်ရဲမင်းသားကြီးတော့မဟုတ်ပါဘူး။ညောင်ရဲမင်းသားကြီးနဲ့ရုပ်ချင်းစင်တူတဲ့အင်္ဂလိပ်အမှုတန်းဥပဒန်းဆိုတဲ့သူပဲဖြစ်ပြီးညောင်ရဲမင်းသားကြီးကအိန္ဒိယမှာကွယ်လွန်သွားခဲ့ပါပြီ။ဒီနဲ့ကြကြောင့်တိဘောပြည်ကိုစိတ်ကုံနေတဲ့ရှမ်းစော်ဘွားရီနဲ့တခြားလောက်ခံမျိုးစားနေစားတွေကတိဘောမင်းကိုစစ်ကူပေးခဲ့ခြင်းမရှိတာကြောင့်တိဘောပြည်ဟာဗြိတိရှားတွေကိုအင်အား3000ခန့်သာရှိတဲ့ဘရင်အမြင်နဲ့တက်ဖွဲ့တကူရင်နဲ့ပဲရင်ဆိုင်ခဲ့ရပြီးဒင်းရဟာကုံမမင်းဆက်အစဆုံးမှာအင်အားနေဆုံးဖြစ်ပါတယ်။ခန္ဓာတွေကြာဆုံးပြီးတဲ့အချိန်မှာတိဘောဘရင်ဟာပစ္စည်းတွေတိတ်ဆဲမိဖုရားတွေကိုရံတော်တက်ဖွဲ့တွေနဲ့တို့ရွှေဘုံကိုတတိစိတ်ထွက်ခွာဖို့ပြင်ဆင်ခဲ့ပြီးအဲဒီကနေတဆင့်မဟာမိတ်ရှမ်းစော်ဝါရီနဲ့ပူးပေါင်းဖို့ပြင်ဆင်ခဲ့သေးပါတယ်။
ဒါပေမဲ့ဗြိတိရှားတွေနဲ့စာချုပ်ချက်ဆိုလာရင်အစီအမည်သွားလိမ့်မယ်လို့ထင်နေသေးတယ်။ကင်းဝန်မေးကြီးဦးကောင်းနဲ့စင်ဖြူမရှင်မိမိရဲ့ကောင်းကြီးတို့ကတားမြစ်တဲ့အတွက်ကြောင့်တိဘောဘီရင်ရဲ့ရှီဘိုကီးစင်ပြက်ခဲ့ရပြီးဗြိတိရှားတွေနဲ့စာချုပ်ချက်ဆိုပြီးရင်အစီအမည်သွားမှာပဲလို့ယုံကြည်ခဲ့တဲ့အတွက်ကြောင့်ကာနစ်လီတင်ကိုတော့ဧည့်သည်တော်တူးလို့အိတ်ခံခဲ့ပြီးဗြိတိရှားတွေလူကျင်တာကမြန်မာနိုင်ငံတစ်ခုလုံးဆိုတာကိုသိလိုက်ရတဲ့အချိန်မှာတော့မြန်မာနိုင်ငံကိုဗြိတိရှားတပ်တွေကဝိုင်းတာပြီးဖြစ်နေပါပြီ။ဒီလိုနဲ့1885ခုနှစ်နိုဝင်ဘာလ29ရက်နေ့မှာတော့တီဘောဘီရင်နဲ့မိသားတစုကိုသူရိယစစ်သည်မောဘော်ကိုဖမ်းခေါ်သွားပြီးမှန်ချက်နဲ့နှမ်းထွက်မကိုက်တဲ့မြန်မာတွေတံမြန်တိုက်ခိုက်မှာစိုးရိမ်အတွက်ဗြိတိရှားတွေဟာမြန်မာနိုင်ငံအုပ်ချုပ်ရေးအဖွဲ့ကိုကင်းဝင်မင်းကြီးဦးဆောင်နဲ့ရွှေမြို့တော်ဝန်လေးပါးကိုတာဝန်ပေးခဲ့ပါတယ်။ဒီထဲမှာရွှေမြို့တော်ဝန်တစ်ပါးဖြစ်တဲ့ဘိုးချုပ်ရွှေလန်းမိုးဒူတာလက်နဲ့မချတဲ့အတွက်ကြောင့်ရခိုင်ကိုဖမ်းဆီးပို့ဆောင်ခြင်းခံခဲ့ရပြီးတခြားရွှေမြို့တော်ဝန်တွေကတော့ယာယီအုပ်ချုပ်ရေးအဖွဲ့မှတာဝန်ယူပေးကြပါတယ်။ဒီလိုနဲ့1886ခုနှစ်ဇန်နဝါရီလ1ရက်နေ့မှာမြန်မာနိုင်ငံကိုသိမ်းပိုက်လက်ကြောင်းကျင်ညာလိုက်ပြီးအရှားအလုံးကချုပ်ငိမ့်သွားတော့ပါတယ်။ဟုတ်ကဲ့ပါခုတင်ဆက်ပေးတဲ့အကြောင်းအရာလေးကိုရှင်းသားထားတယ်။ဝင်ရင်ရှင်းသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အဆုံးနဲ့နားထောင်ပြီးရတဲ့ကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုကြိုက်နေတတ်တဲ့ဆိုရင်တော့ share ခလုတ်လေးနှိပ်ပြီးတော့ကိုညီပေးလို့ရပါတယ်ရှင်။ကျမတို့ရဲ့စံမြ Facebook page လေးကိုကျေးဇူးပြုပြီးတော့ follow ခလုတ်လေးနှိပ်ခဲ့ပြီးကြပါအောင်နော်။